လူငယ်တယောက်အနေနဲ့ရည်စားထားတော့မယ်ဆိုရင်မဖြစ်မနေတည်တည်နားလေထားရမယ်အချက်6ချက်ရှိပါတယ်ဒီ6ချက်စလုံးကတစ်ချက်မှဖယ်လို့မရဘူးအရင်ရေးကြီးတဲ့အချက်တွေဖြစ်တယ်ဒီ6ချက်စလုံးကဘာနဲ့စလဲဆိုတော့မနဲ့စတာဖြစ်တယ်မ6လုံးဖြစ်တယ်လွယ်လွယ်နဲ့ပြောရမယ်ဆိုရင်မမိနားလေအောင်ပြောရမယ်ဆိုရင်မြန်မိတ်မိမဆိုတဲ့6လုံးဖြစ်တယ်ပထမတစ်ခုအနေနဲ့နံပါတ်1တစ်ချက်အနေနဲ့မြန်ကမြန်မြန်နဲ့အဖြေမပေးမိစေနဲ့ပြောရမယ်ဆိုရင်စိတ်မလွန်နဲ့ပေါ့များစွာသောသူတွေကလူတော်တော်များများကရည်စားထားတော့မယ်ဆိုရင်သူ့ရုပ်ရည်လေးကိုကြည့်ပြီးတဲ့အခါမှာဟာအရင်စိတ်လှုပ်ရှားတဲ့အခါမှာအဖြေမြန်မြန်ပေးလိုက်ပေါ့အဖြေပေးပြီးသွားတဲ့အခါမှာသူနဲ့ကိုနဲ့လောအဆင်မပြေတဲ့အခါမှာသူ့ကိုမုန်းတဲ့အချိန်လဲကြောင်းသူ့ရဲ့မျက်နှာကိုမကြည့်ချင်လောက်မုန်းသွားတဲ့အခါမှာဘလောက်ပဲချောချောကိုမချစ်တော့ဘူးဆိုရင်အဲ့သူရဲ့မျက်နှာကိုမျက်စိရှိမှလောက်ဦးမလားတော့အဲ့လိုဖြစ်သွားတယ်။ဒါကြောင့်เนาะရည်စားထားမယ်ဆိုရင်မြန်မြန်အဖြေပေးဖို့မလိုပါဘူး။မြန်ဖို့မလိုဘူး။မှန်ဖို့ပဲလိုတယ်။ဒါလေးကိုသတိချက်အမှဖြစ်တယ်။မြန်မြန်အဖြေမပေးနဲ့။နံပါတ်1တစ်ချက်အနေနဲ့မိတ်ဆွေအဆင့်ကိုတက်လမ်းပါ။နိုင်ငံတကာမှာတော့သူတို့ကတော့ dating process ဆိုပြီးတော့ dating အဆင့်ကိုတက်လမ်းတယ်။ dating ဆိုတဲ့အရာကပါလဲဆိုတော့သူကလည်းကိုယ့်အဖြေမပေးသေးဘူး၊ကိုယ်ကလည်းအဖြေမပေးသေးဘူး။တယောက်နဲ့တယောက်ရင်းနှီးကျွမ်းဝင်မှုနဲ့သူ့အကြောင်းကိုသိအောင်လေ့လာတယ်ကိုအကြောင်းသူသိအောင်လေ့လာတယ်ဒီ process လေးကိုသွားတော့ dating process လို့ခေါ်တယ်သူနဲ့ပတ်သက်တဲ့အရာတွေကိုပုံမွေလင်းလင်းမေးလို့ရတယ်သူကလည်းကိုနဲ့ပတ်သက်တဲ့အရာတွေမေးလို့ရတယ်ဆိုတော့အဲ့လိုမေးတဲ့အခါမှာရင်းနှီးမှုကိုသွားတဲ့အခါမှာသူ့မှာဘာအနေချက်ရှိလဲသူကအတောက်စားရှိလားသူကမိမရှုပ်လားသူကအကျဉ်းဆိုင်မကောင်းတဲ့သူဖြစ်လားဆိုတဲ့အရာကိုနားလည်လာမှာဖြစ်တယ်အကယ်၍အဲ့လိုမဟုတ်ပဲနဲ့မြ мян မိတ်ဆွေတိချာမဖွဲ့ပဲနဲ့မြ мян စိတ်လောသွားမယ်ဆိုရင်တော့အရှင်းမပြေဘူးပေါ့နော်အဲ့ဒီခါကျမှဟိုပူဆိုးသွားနိုင်တယ်လူတယောက်ကကြကြဝါးတဲ့အခါမှပဲခါမန်သိတယ်လို့ပေါ့မြန်မာစကားလို့ပဲကြကြပေါင်းမှပဲမိတ်ဆွေစင်တက်လမ်းမှပဲသူ့အားနဲ့ချက်တွေပို့ပြီးတော့သိနာလည်နိုင်မယ်နောက်တစ်ခုကကြတော့ပါလဲဆိုတော့မြန်မိကပါလဲဆိုတော့မိမိနဲ့ယူပါယုံတူတဲ့သူကိုပဲရွေးချယ်ဖို့လိုအပ်ပါတယ်တနည်းအားဖြင့်ကိုသွားခြင်းနဲ့ဘဝလမ်းကြောင်းနဲ့သူသွားခြင်းနဲ့ဘဝလမ်းကြောင်းကတူရင်ပိုကောင်းတယ်ဥမာအနေနဲ့ပြောရမယ်ဆိုရင် तू ကအနုပညာလမ်းကြောင်းမှာသွားရတယ်ထားလိုက်။အနုပညာလမ်းကြောင်းသွားတဲ့အခါမှာ तू တရုပ်ဆောင်ရတဲ့အရာတွေရှိတယ်၊တွဲရတဲ့အရာတွေရှိတယ်။ကိုကတော့မဟုတ်အရန်သဝင်တိုးတက်တယ်ဆိုတချိန်လုံးသဝင်လိုက်တိုးနေတယ်ဆိုရင် तू ရဲ့လမ်းကြောင်းကိုလည်းကိုကောင်းကောင်းမပန့်ပိုးပေးနိုင်ဘူး။အဲ့လိုဖြစ်သွားနိုင်တယ်။အကယ်၍ तू ကစီးပွားရေးသွားခြင်းနဲ့ကိုကတော့ပရဟိတနဲ့ပတ်သက်ပြီးတော့ပရဟိတတွေကိုအရန်လှုပ်ဆောင်ခြင်းနဲ့ तू ဖြစ်တယ်ဆိုရင်တစ်ဖက်ကစီးပွားရေးတစ်ဖက်ကပရဟိတနဲ့ဆိုရင်လည်းအဆင်မပြေပြန်အောင်ခေါ်ချင်းတူတဲ့သူ၊ယူပါယုံတူတဲ့သူ၊သွားချင်တဲ့လမ်းကြောင်းတူတဲ့သူကိုရွေးချယ်တာအကောင်းဆုံးပဲ။ဘာသာရေးသမားကဘာသာရေးသမားနဲ့သွားတာကောင်းတယ်။စီးပွားရေးသမားကစီးပွားရေးသမားနဲ့သွားတာပိုကောင်းပါတယ်။ဒါကြောင့်เนาะကိုယ့်ရဲ့ယူပါယုံကိုပံ့ပိုးပေးနိုင်တဲ့သူကိုရွေးချယ်ဖို့လိုအပ်ပါတယ်။နံပါတ်၄တစ်ချက်အနေနဲ့မြန်မိတ်မိပြီးသွားတဲ့အခါမှာเนาะမကပါလဲဆိုတော့မယုံကြည်သူနဲ့ရည်စားမထားပါနဲ့။ပြောမယ်ဆိုရင်တော့ပါတရမတူတဲ့အခါမှာရည်စားထားတဲ့အခါမှာညှိနှိုင်းရတာတွေအများကြီးရှိပါတယ်။ရည်စားပွားမှာတော့အရန်ချစ်တဲ့အခါမှာဒါတွေကိုမသိဘူး။ဒါပေမဲ့အိမ်တော်ချပြီးသွားတဲ့အခါမှာကိုယ်ပွေမှုမတူတဲ့အခါမှာသူ့ရဲ့အမြင်ကိုယ့်ရဲ့အမြင်သူ့ရဲ့လှုပ်ဆောင်မှုကိုယ့်ရဲ့လှုပ်ဆောင်မှုတွေးခေါ်ပုံတွေကမတူတဲ့အခါမှာစကားများပြီးတော့ကတောက်ကဆက်ဖြစ်ရတဲ့အရာတွေခဏခဏကြုံရတယ်။အထူးသဖြင့်သားသမီးရလာတဲ့အခါမှာတော့သူကခလေးကိုမလုပ်ချင်နဲ့ကိုကမလုပ်ချင်နဲ့အဲ့မှာဆလွဲတော့တာပဲ။သူကစနေဆိုဖျားကြောင်သွားချင်နဲ့အကူကဖျားသွားခြင်းနဲ့လွဲကုန်အောင်ဒါကြောင့်မယုံကြည်သူနဲ့ရည်စားမထားပါနဲ့ကိုနဲ့ယုံကြည်သူချင်းချင်းပဲရည်စားထားဖို့ရန်တွတ်တွန်အားပေးခြင်းနဲ့ဒါကဖြစ်လာမဲ့ပြဿနာတွေကိုကြိုတင်ပြီးတော့ကာကွယ်ထားလို့ရအောင်ပါမြန်မိမိမမိနောက်တစ်ခုမိကပါလဲဆိုတော့သူကမိဘသဘောတူဖို့ကြိုးစားပါများသောအားဖြင့်လူငယ်တွေကအရန်ချစ်တဲ့အခါမှာမိဘမသိအောင်ရည်စားခိုးထားတယ်ရည်စားထားပြီးမှမိဘသိတဲ့အခါမှာမိဘတီးဖို့လိုက်ပြီးတော့သဘောတူရတာအရန်ပင်မန်းနဲ့တနေ့တယောက်တွေးဖို့ရန်အတွက်တောင်မှခိုးချောင်ခိုးဝက်တွေးနေရတဲ့အခြေအနေဖြစ်သွားတယ်။ဒါကြောင့်ရည်စားထားတော့မယ်ဆိုရင်ကိုကသူ့ကိုချစ်တယ်ဆိုရင်သူ့ရဲ့မိဘဘက်ကိုကိုကရင်းနှီးမှုအရင်ဝင်ထားတယ်ဆိုရင်ပို့ပြီးတော့ကောင်းတယ်။ဘလို့ရင်းနှီးမှုဝင်လို့ရမလဲ။လက်ဆောင်လေးနည်းနည်းပေးတာဖြစ်ဖြစ်အမတ်တရားလေးပေါ့ကိုကိုသတိထားမိမဲ့ပုံစံလေးတွေနဲ့ဝင်ထားတယ်။အာကိုကဘာလုပ်လဲဆိုတဲ့ပုံစံလေးတွေဟိုဘက်မိဘကသိထားရဲဆိုရင်သူ့ရဲ့သမီးတို့မို့သူ့ရဲ့သားကိုချင့်ကပ်ရတာအရန်လွယ်ကူသွားပါလိမ့်မယ်။ဒါကြောင့်
မိဘသဘောတူပြီးမှထားတဲ့သူကရီစားထားတဲ့အခါမှာစိတ်ပင်ပန်းမှုမရှိဘဲနဲ့မိဘတွေကလည်းသဘောတူထားတဲ့အတွက်ကြောင့်မလို့ကိုတွဲတဲ့သူကဘာတူလဲဆိုတာသိပြီးတဲ့အတွက်ကြောင့်မလို့ကို့မှာတော့ကကင်းဝေးရတာပေါ့နော်တော့ကကင်းဝေးရစေတယ်မြန်မေမိမမိမနောက်မနောက်ဆုံးတစ်ခုကဘာလဲဆိုတော့သူကမင်္ဂလာမဆောင်မီကို့ကိုကိုထိမ့်သိမ်းပါအဲ့လိုပြောတဲ့အခါမှာတချို့သောသူတွေကမေးကောင်းမေးမယ်ဒီကိကအရန်ပွင့်လင်းတဲ့ခေရောက်နေပြီလေငါကြိုက်တဲ့သူနဲ့အိမ်မှာပေါ့ဆိုပြီးတော့ရှစ်တက်တယ်ပြောတတ်ကြတယ်ကျွန်မပြောပြစီဘယ်သူမဆိုခက်ခက်ခဲခဲရတဲ့အရာကိုတံပိုးထားပါတယ်လွယ်လေးတကူရတဲ့အရာကိုတံပိုးကအဲ့လောက်သိမ့်မထားတတ်ကြဒါကြောင့်လူတိုင်းကခက်ခဲလေပို့တံပိုးထားလေဒါကြောင့်မိမိရဲ့ကိုခန္ဓာအပြိုစင်ဆိုတဲ့ဂုံကိုတံပိုးထားပြီးတော့ထိမ့်သိမ့်တတ်ဖို့လိုအပ်တယ်တချို့သောသူတွေကသူတို့အနေနဲ့ကတော့အပြိုစင်မဟုတ်တော့ဘူးအရင်ကရီစားတွေရှိခဲ့လို့တွဲခဲ့လို့အပြိုစင်မဟုတ်တော့ဘူးဒါဆိုဒီလိုလူအနေနဲ့ကလည်းသူကရီစားထားမယ်ဆိုရင်ဖြစ်ပြီးခဲ့တဲ့အရာတိုင်းပဲကိုကရီစုံမျိုးဘုံမစင်စားပါနဲ့။အော်ငါအပြိုမဟုတ်တော့ငါကြိုက်တယ်လို့အိတ်လိုက်မယ်ဆိုပြီးတော့လည်းမတွေးပါနဲ့။ကိုအိမ်တော်မပြုတ်မီအထိကိုတံပိုးထားပြီးထိမ့်သိမ့်နေဆိုရင်ကိုကိုတကယ်ချစ်တဲ့သူကလည်းသူကသူ့ကိုသူထိမ့်သိမ့်နေဆိုရင်သူကပါလိုက်ပြီးတော့ထိမ့်သိမ့်သွားလိမ့်မယ်ထိမ့်သိမ့်ပေးလိမ့်မယ်ကိုယ့်ကိုတံပိုးထားတဲ့မင်္ဂလီတယောက်ကအပြိုဝဲဖြစ်နေပါစေ။သူမဟုတ်သမီးကြီးစားနဲ့ပဲအရင်ကမှားယွင်းခဲ့လို့ကြုံခဲ့ပူးတဲ့သူပဲဖြစ်နေပါစေ။ပြန်တံပိုးထားပြီးစနစ်တကျထိမ့်သိမ့်မယ်ဆိုရင်လူတိုင်းကတံပိုးထားတဲ့သူတယောက်ဖြစ်လာလိမ့်မယ်။ဒါကြောင့်ဒီချက်6ချက်မ6ချက်စလုံးကကြီးစားထားတော့မယ်ဆိုရင်မဖြစ်မနေတိတိနားလည်ထားရမယ့်အချက်ဖြစ်တယ်။ကြီးစားထားပြီးမှဒါတိတာထက်မထားမီသိရင်ပိုကောင်းပါတယ်။လက်ရှိထားနေတဲ့သူကလည်းဒီချက်6ချက်လေးကိုဆင်ခြင်ပြီးတော့ကိုယ့်ရဲ့ဘဝမှာတာယာတဲ့အိမ်အောင်ဘက်ဘလို့သွားမလဲဆိုတဲ့အရာကိုဒါလေးတွေနဲ့ပြန်ချိန်ပြီးသွားမယ်ဆိုရင်အကောင်ဆုံးအိမ်အောင်ဘက်တွေကိုရရှိကြမှာဖြစ်ပါတယ်။ဒါကြောင့်ဒီ6ချက်စလုံးကိုမမေ့ပါနဲ့။မြန်မိတ်မိမမိမဒီ6ချက်စလုံးကသင်ဘဝတစ်ခုလုံးအတွက်အရေးကြီးတဲ့အရာလေးဖြစ်ပါတယ်။ယေရှုတင်ပါတယ်။